အလုံးမဲမင်္ဂလာပါရှင်ပရိသတ်များအလုံးကိုကျမတို့ရဲ့ဗမာဆင်းများ TV Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗမာဆင်းများပရိသတ်ကြီးဒီကနေ့မှာတိဆက်ပေးသားမယ့်အကြောင်းအရာလေးကတော့တကတလီမှာဘာလို့လို့အဆင်မပြေတာမျိုးစိတ်တွေနှောက်ကြည့်ပြီးတော့နေရထိုင်ရမကောင်းတာမျိုးမကြကနဖျားနာတာမျိုးတွေဒါမှမဟုတ်အိမ်တိမ်ကိုဝင်လိုက်တာနဲ့စိတ်ထဲမှာတမျိုးကြီးခံစားရတာမျိုးဖြစ်ဘူးကြပါသလားရှင်ဒါဆိုရင်တော့အဲ့ဒီအိမ်ထဲမှာအညံ့တွေမကောင်းတဲ့အမှောက်ပျောကတွေရှိနေလို့ဖြစ်နိုင်ပြီးတော့ကြုံတွေ့ရမယ့်လက္ခဏာတွေကိုပြောပြပေးချင်ပါသေးတယ်။ပင်မနှမ်းနေခြင်းတကတလီမှာအပြင်ကပြန်လာလို့ပင်မနှမ်းနေတာမျိုးကတော့သဘာဝပါပဲ။ဒါပေမဲ့လည်းနေရင်ထိုင်ရင်နဲ့နေတိုင်းလိုလိုအားရင်ကုန်ခန်းတာပင်မနှမ်းနေတာမျိုးတွေဖြစ်ပြီးတော့အပြင်ထွက်လာရင်တော့ချက်ချင်းကောင်းသွားတာမျိုးဖြစ်ရင်တော့တဲ့အိမ်ထဲမှာမကောင်းတဲ့အမှောက်ပျောကတွေရှိနေတဲ့လက္ခဏာပဲဖြစ်ပါသေး။နေ့ခေါင်းကိုက်ခြင်းအိမ်ထဲကိုဝင်လိုက်တာနဲ့ဒါမှမဟုတ်အခန်းထဲကိုဝင်လိုက်တာနဲ့ခေါင်းကိုက်တာခေါင်းနဲ့လေးလက်နာမျိုးတွေခံစားရတယ်ဆိုရင်တော့အဲ့ဒါကလည်းမကောင်းတဲ့အမှားဝေယောကတွေရှိနေတဲ့လက္ခဏာပဲဖြစ်ပါတယ်။၃အသက်ရှူကျက်ခြင်းအိမ်ထဲမှာနေရင်ကအသက်ရှူကျက်ပြီးတော့လေးလံထိုင်မှန်းနေတယ်။ဆက်တွေကလည်းလေးလံပြီးတော့မိမသာခံစားရတယ်။ငိုကျင်သလိုလိုကြီးဖြစ်နေရဆိုရင်တော့ဒါကလည်းမကောင်းတဲ့အမှားဝေယောကတွေရှိနေတဲ့လက္ခဏာပဲဖြစ်ပါတယ်။၄အပင်နေမရှင်နိုင်ဘူး။အမှားဝေယောကတွေကလူတွေကိုယ်တွေမကပဲနဲ့သက်ရှူတွေအလုံးပေါ်ကိုတက်ရောက်နိုင်ပါတယ်။ဒါကြောင့်တိရစ္ဆာန်လေးတွေကထူးဆန်းတဲ့အပြုမှုတွေလုပ်နေတယ်အပင်လေးတွေကလည်းညှို့နှံပြီးတော့မရှင်နိုင်ဖြစ်နေရဆိုရင်တော့အမှောက်ပျောကတွေရှိနေတဲ့လက္ခဏာပဲဖြစ်ပါရဲ့ရှင်။ငါအနံ့အံ့မကောင်းဘူး။အခန်းကဘလောက်ပဲရှင်ရှင်ပုတ်အဲ့အနံ့၊ညှိဆွဆွအနံ့နဲ့မတတိစီယာအနံ့အမြဲရှိနေရဆိုရင်တော့ဒါကလည်းအမှောက်ပျောကတနည်းအားဖြင့်တော့မကောင်းစွားရဲ့လက္ခဏာတွေကတစ်ခုဖြစ်နေနိုင်ပါတယ်။ချောင်းအိတ်မပျော်ဘူး။တကတလိမှာအိတ်မပျော်တာမျိုးကတော့ပြဿနာမဟုတ်ပေမယ့်ညာတိုင်းလိုလိုအိတ်မပျော်နိုင်ဘူး။အိမ်မဆိုးတွေလည်းမတ်တယ်။ကြောက်တလူလူအမြဲတမ်းဖြစ်နေရင်ဆိုရင်တော့ဒါကလည်းအမှောက်ပျောကတွေရှိနေတဲ့လက္ခဏာပဲဖြစ်ပါတယ်။ကဲပရိသတ်ကြီးတတိကတည်းဆက်ပြီးတဲ့အကြောင်းအရာလေးကိုပရိသတ်ကြီးတို့ကစိတ်နှစ်သက်မယ်လို့မျှော်လင့်ပါတယ်ရှင်။နောက်ထပ်လေကျမတို့ရဲ့ဗမာဆမ်းများကနေပြီးတော့ဘလို့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတည်ဆက်ပေးဦးမလဲဆိုတာကိုသိကြတဲ့ဆိုရင်တော့ line နဲ့ follow လေးလုပ်ခဲ့ဖို့အတွက်မမေ့ပါနဲ့နော်။အားလုံးပဲတရားပြောရှင်တဲ့နေ့ရက်လေးတစ်ခုကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမကောင်းတောင်းမိလိုက်ပါတယ်ရှင်။